Okay ဒါကတော့ငရုတ်သီးရယ်စားရယ်စနင်းမှုန့်ရယ်ကျက်သွန်နီရယ်ပြီးတော့ကျက်သားမှုန့်လေးရယ်ပေါ့နော်သူတို့အဓိကတော့စီတက်လိုက်တာပေါ့ကျက်သွန်နီကိုစီတက်မယ်ငရုတ်သီးနဲ့ပေါ့နော်စီတက်ပြီးငပိရီကြိုထားတဲ့အရေးလေးမထည့်ခင်မှာကျမတို့ငါးလေးနဲ့ပစွန်နဲ့ရှိရယ်ဆိုရင်ထည့်လို့ရရပေါ့နော်အဲ့တော့ငါးလေးနဲ့ပစွန်လေးကိုထည့်ပြီးတော့တခါလေးရောသမမွေစီတက်လိုက်မယ်နော်စီတက်လိုက်မယ်စီတက်ပြီးသွားပြီဆိုဒါတော့စဖုံးမှုဖြစ်ပါတယ်ကျမကပြော့ပေးတာပေါ့နော်အဲ့တော့စီတက်ပြီးသွားပြီဆိုရင်ဆောနာကကြိုထားတဲ့ငပိရီလေးကိုလောင်းထည့်လိုက်ရုံပါပဲလောင်းထည့်ပြီးသွားပြီဆိုရင်တော့ကျမတို့ဒီဟာလေးကိုမိနစ်အနည်းငယ်လောက်ပေါ့နော်3မိနစ်လောက်ခဏလေးနှက်ထားလိုက်မယ်အဲ့ဒီချိန်မှာပဲကိုကပြုတ်မဲ့ဟာလေးကိုပြင်ဆင်ထားလိုက်တယ်မြည်ရယ်ထုံးလေးတီးရယ်ပေါ့နော်โอเคအခုငပိလေးလည်းချက်ပြီးဆိုတော့ကျမတို့တွေစားကြတော့မယ်ပေါ့နော်โอเคဟင်းရတော့ငါချက်ရယ်ဝတ်သားချုပ်ကြော်ရယ်ဒိုမြုပ်ရယ်ငပိရယ်ဖြစ်ပါတယ်အားရပါရဆွဲကြတော့မယ်ဆိုတော့ဒီနေရာလေးမှာပဲဗီဒီယိုကိုရက်လိုက်ပါတော့မယ်ဘိုင်ဘိုင်ပါ